အားလုံးမင်္ဂလာပါကျွန်တော်တုတ္တာဆန်ပါပြီးခဲ့တဲ့ဗီဒီယိုဖိုင်မှာကျွန်တော်မဟာဘုစ်တင်ကျွင်းအကြောင်းကိုရှင်းပြပေးခဲ့ပါတယ်အခုဒီနေ့ထပ်ပြီးတော့တင်ပြပေးမှာကမဟာဘုစ်နှစ်ကျွင်းအကြောင်းဖြစ်ပါတယ်သူဖြစ်မဟာဘုစ်နှစ်ကျွင်းတွေရဲ့အခြေအိမ်တော်ကြီးကန်စရာအကြောင်းဖြစ်ပါတယ်ရှင်းပြတာကိုတော့ကျွန်တော်အကျွင်းတစ်မှာရှင်းပြခဲ့သလိုပဲရှင်းပြပေးသွားပါမယ်ကဲစလိုက်ရအောင်မိတ်ဆွေဟာနှစ်ကျွင်းဇာတာဆိုရင်တနေ့နာအင်က ဒီသားသမီးတွေကိုထူသဖြင့်အိမ်အောင်ပြုတ်လို့မရပါဘူးပြီးတော့ဂျာဗရိတ်တောက်ကြသားသမီးတွေကိုလည်းအိမ်အောင်ပြုတ်လို့မရပါဘူးအဲ့ဒီလူတွေဟာမိမိရဲ့ခြေသူကျင်ပဲအိမ်အောင်ပဲဖြစ်နေမယ်ဆိုရင်အချင်းအိမ်အောင်ရဲ့အစင်ပီတွေဖြစ်တာမျိုးတွေမမြဲပဲနဲ့ပြန်ကွေးနေတာမျိုးတွေအတူတူနေရမယ်ဆိုရင်လည်းမตายရတာမျိုးအစင်မပြည်တာမျိုးတွေជုံတွေ့ရနိုင်ပါတယ်နည်းနည်းပို့ပြီးတော့ထပ်ပြီးအသေးစိတ်ရမယ်ဆိုရင်ဒင်းနာသားသမီးကိုယူမိတာမျိုးဟာငရေကြတဲ့အိမ်အောင်ဤမျိုးနဲ့ဆင်တူပါတယ် အမြဲတမ်းစိတ်ဆင်းရဲနေရပါလိမ့်မယ်။အဲ့ဒီအတွက်ကြောင့်လည်းငါတို့မှားပြီဆိုပြီးတော့နောင်တရရနေရတတ်ပါပဲ။အင်္ကာသားသမီးကိုယူမိတာဆိုရင်ညှိနှိုင်းရခက်ခဲတဲ့လူသားမျိုးတွေဖြစ်တာကြောင့်အမြင်တစ်ကြက်ကျက်ရံဖြစ်နေတတ်ပါပဲ။ဒီလိုလူမျိုးတွေဟာတဝင်တိုးလွယ်ပြီးတော့ဆက်ဆက်ထိမခံတတ်တဲ့လူသားမျိုးတွေဖြစ်ပါတယ်။စိတ်မထင်မထင်သလိုဆက်ဆန်တတ်ပြီးကောင်းကျင်လေကောင်းနေတတ်တဲ့လူသားမျိုးတွေပါ။ကြားပေးသားသမီးတွေကိုယူမိတာမျိုးဟာဒေါသကြီးတတ်တဲ့အိမ်တော်ပတ်မျိုးကိုယူမိတာနဲ့အတူတူပါပဲ။ အဲ့ဒီလူမျိုးကိုရာထားမိပြီဆိုရင်အိမ်ထွင်းတိုက်ပွဲတွေဟာဇက်တိုက်ဆိုသလိုကြုံတွေ့ရတတ်ပါပဲစိတ်ဆိုးစိတ်ကောက်တွေနဲ့အိမ်တော်ပဲမျိုးဖြစ်ပါလိမ့်မယ်များသောအားဖြင့်ကွဲပြဲတတ်တာမျိုးတွေမဟုတ်ပါဘူးအမြဲတမ်းရန်ဆောင်နေရတဲ့အိမ်တော်ကြီးလိုဆိုနိုင်ပါတယ်တောက်ကြသားသမီးကိုယူမိတာမျိုးဟာကိုယ့်ရဲ့မိဘကိုယ့်ရဲ့ဆွေအသမားလိုအိမ်တော်ပဲမျိုးဖြစ်နေတဲ့အတွက်ကြောင့်မကောင်းဘူးလို့လည်းပြောနိုင်တယ်လို့ကောင်းတယ်လို့လည်းပြောလို့ရပါတယ်ဆရာလုတက်တာမျိုးအထက်စီးကနေဆက်ဆံတာမျိုး အနိုင်ယူတတ်တာမျိုးမလေးစားတတ်တာမျိုးတွေကြောင့်အိမ်တော်ကြီးမှာကြာခဏစကားများရတတ်ပါတယ်။ကွဲတာပြဲတာမျိုးတွေကိုပြောတာမဟုတ်ပါဘူး။မိဘဆရာသမားလိုကိုယ့်အပေါ်မှာကောင်းစေခြင်းလိုစေတနာနဲ့စူဆုံးမတာမျိုးတွေကိုပြောတာပါ။နားလည်ပေးတဲ့ရင်တော့အကောင်းဆုံးပါပဲ။မဟုတ်ပဲနဲ့ကိုယ်စိတ်ထဲကဆရာလာလုံးနေတယ်လို့ခံစားရတယ်ဆိုရင်တော့ကွယ်ကျင်တယ်၊ကွယ်ပြင်းနိုင်ပါသေးတယ်။ဒီနေရာမှာမဟာဘုရားရဲ့အယူအဆတစ်ခုအရအဲ့ဒီလိုမယူသိတဲ့နေသားမရှိဆိုတာတွေဟာကိုကဖွာဆတာအကောင်းဖြစ်တဲ့ ထွန်ဘွားတိုက်ခွားရာဇဘွားအဓိပတိဘွားဖြစ်နေခဲ့မယ်ဆိုရင်ယူလို့မရပဲねမဟုတ်ရင်တော့ယူလို့ရပါတယ်ဆိုတဲ့အယူအဆတစ်ခုလည်းရှိပါသေးတယ်ကျွန်တော်အလိုရတော့ပို့ပြီးတေ့ကြအောင်အခြားထက်မှန်စဉ်စားပီးတဲ့အချက်တွေရှိပါသေးတယ်အဲ့ဒါတွေကိုစဉ်စားပြီးမှသာအိမ်တော်ပြုတည်မတင်ဆုံးဖြတ်စေကြပါတယ်ဒီနေရာမှာတချို့ပြောတတ်ကြတာကအိမ်တော်ရံတွေဖြစ်တဲ့ဓမ္မတော်ကအင်းဝရာဇာဆိုတဲ့စန္နိနဲ့ဂျာတာပတိတောက်ကြတဲ့ဒေသတနည်းနည်းနဲ့ပုံထုတ် ယာဟုနဲ့အင်္ကာအတွဲတွေဟာအင်းအောင်မပြုတ်ရဘူးဆိုတာဟာမဟုတ်ပါဘူး။နှစ်ကျွင်းသာတာရယမိတ်ဆွေဟာတနင်္ဂနွေသာသမီဖြစ်ခဲ့မယ်ဆိုရင်ဗုဒ္ဓထာသမီကိုအင်းအောင်ပြုတ်လို့ရပါလေ။ဒင်းနာသာသမီဖြစ်ခဲ့မယ်ဆိုရင်တောက်ကြသာသမီကိုအင်းအောင်ပြုတ်လို့ရပါလေ။အင်္ကာသာသမီဖြစ်ခဲ့မယ်ဆိုရင်ယာဟုဖြစ်ဖြစ်ဗုဒ္ဓဖြစ်ဖြစ်အင်းအောင်ပြုတ်လို့ရပါလေ။ဗုဒ္ဓသာသမီဖြစ်ခဲ့မယ်ဆိုရင်တနင်္ဂနွေသာသမီကိုအင်းအောင်ပြုတ်လို့ရပါလေ။ ကြပါးသားသမီးဖြစ်ခဲ့မယ်ဆိုရင်စနေသားသမီးကိုအိမ်အောင်ပြုလို့ရပါတယ်။တောက်ကြသားသမီးဖြစ်ခဲ့မယ်ဆိုရင်ဒင်းနာသားသမီးကိုအိမ်အောင်ပြုလို့မရနိုင်ပါဘူး။စနေသားသမီးဖြစ်ခဲ့မယ်ဆိုရင်ကြပါးသားသမီးကိုမယူပြင့်ပို့ကောင်းပါတယ်။ဒါတွေကအိမ်အောင်ရရန်ရဲ့လင်္ကာရာယူသည်မယူသည်ဆိုတာကိုမူလဇာတာတွင်ရနှိုင်းရှင်ပြီးတော့ရှင်းပြပေးလိုက်တာဖြစ်ပါတယ်။ပြီးတော့ထပ်ပြီးတိထားတဲ့တာကနှစ်ကျွန်းဇာတာရှင်တွေဟာတင်းနနာနဲ့စပြီးတင်းနနာနဲ့ဆုံတဲ့နာမည်တွေဖြစ်တဲ့ဥမာအားဖြင့် ခုံးချူခိုင်ခိုင်ခုံးနေကြီးစတဲ့နာမည်မျိုးတွေပြီးထိုင်ဖြစ်စီစနေနဲ့စပြီးဗုထုနဲ့ဆုံးတဲ့နာမည်တွေဖြစ်တဲ့ဥပမာထုံလွင်ထေဝင်းတေတလှစတဲ့နာမည်မျိုးတွေပြီးထိုင်ဖြစ်စီတနင်္ဂနွေနေ့နဲ့စပြီးတော့အင်္ဂါနေ့နဲ့ဆုံးတဲ့နာမည်တွေဖြစ်တဲ့ဥပမာအောင်စိအေးမြစံဥမာစွေစတဲ့နာမည်မျိုးတွေပြီးထိုင်ဖြစ်စီတောက်ကြနဲ့စပြီးဂျာဘီနဲ့ဆုံးတဲ့နာမည်တွေဖြစ်တဲ့ ဥမာတီတာမြင့်သုံးနေဒီမောင်တီတီဖြူစတဲ့နံပါတ်မျိုးတွေပေးထားရင်ဖြစ်စေအိမ်ောင်ရေးမှာကံမကောင်းဘူးလို့သိရပါမယ်ဒီနံပါတ်တွေဟာပက္ခတဲ့တဲ့နံပါတ်တွေဖြစ်ပြီးတော့ကိန်းအခေါ်အားဖြင့်ပက္ခဥသောလို့ခေါ်ပါတယ်ရိုးရိုးပက္ခတွေဖြစ်တဲ့နံပါတ်တွေဒီဟာလည်းဒီလိုပဲမကောင်းတတ်ပါဘူးဒီမှာတော့ရှေးမှာဆိုလို့ကျွန်တော်အရေးပို့ကြီးတဲ့ပက္ခအတွဲလောက်ကိုပဲရှင်းပြပေးလိုက်တာပါရိုးရိုးပက္ခအတွဲတွေကိုသိကြည့်ရင်သေချာတော့ကျွန်တော်ပြောထားတဲ့ ပခာနံမည်တွေကိုကြောင်းမြန်ယူပြီးစဉ်းစားကြည့်ပါ။ဒါ့အပြင်မိစွေနေနဲ့ထပ်ပြီးတိထားမယ့်အချက်တွေရှိသေးတာမို့လို့ကျွန်တော်ထပ်ပြီးတော့အကျဉ်းလိုက်ရှင်းပြပေးပါအောင်မယ်။မိစွေဟာနှစ်ကျွန်းဇာတာဖြစ်ပြီးတနင်္ဂနွေသားသမီးဖြစ်ခဲ့မယ်ဆိုရင်တိကျွန်းနဲ့ဒင်းလာသားသမီး၊နှစ်ကျွန်းနဲ့အင်္ကာသားသမီး၊သုံးကျွန်းနဲ့ပௌထုသားသမီး၊လေးကျွန်းနဲ့ဂျာပီသားသမီး၊ငါးကျွန်းနဲ့တောက်ကြသားသမီး၊၆ကျွန်းနဲ့စနေသားသမီး၊တညကျွန်းနဲ့တနင်္ဂနွေသားသမီးတွေနဲ့လက်ထပ်လို့မရပါဘူး။ အိမ်အောင်မပြုတ်သင့်ပါဘူးမိစွေဟာနှစ်ကျွန်းဇာတာဖြစ်ပြီးတော့ဒေနသာဒသမီးဖြစ်ခဲ့မယ်ဆိုရင်တစ်ကျွန်းတဲ့ဒေနငွေသာဒသမီးနှစ်ကျွန်းတဲ့ဒေနသာဒသမီးသုံးကျွန်းတဲ့အင်္ကာသာဒသမီးလေးကျွန်းတဲ့ဗောထုသာဒသမီးငါးကျွန်းတဲ့အကြိသာဒသမီး၆ကျွန်းတဲ့တောက်ကြာသာဒသမီးတညကျွန်းတဲ့စလီသာမီးရည်နဲ့လက်ထပ်လို့မရပါဘူးအိမ်အောင်မပြုတ်သင့်ပါဘူးမိစွေဟာနှစ်ကျွန်းဇာတာဖြစ်ပြီးတော့အင်္ကာသာဒသမီးဖြစ်ခဲ့မယ်ဆိုရင် ၂ကျွန်းတဲ့သလိသားသမီးနှစ်ကျွန်းတဲ့တနင်္ဂနွေသားသမီးသုံးကျွန်းတဲ့ဒိနနာသားသမီးလေးကျွန်းတဲ့အင်္ကာသားသမီးငါးကျွန်းတဲ့ပௌထုသားသမီး၆ကျွန်းတဲ့ဂျာပရိသားသမီးတညကျွန်းတဲ့တောက်ကြသားသမီးတွေ ਨੇ လက်ထပ်လို့မရပါဘူးအိမ်တော်မပြုတ်သင်ပါဘူးမိ쇠ရေဟာနှစ်ကျွန်းစားတာဖြစ်ပြီးတော့ပௌထုသားသမီးဖြစ်ခဲ့မဲ့ဆိုရင်တစ်ကျွန်းတဲ့တောက်ကြသားသမီးနှစ်ကျွန်းတဲ့သလိသားသမီးသုံးကျွန်းတဲ့တနင်္ဂနွေသားသမီးလေးကျွန်းတဲ့ဒိနနာသားသမီးငါးကျွန်းတဲ့အင်္ကာသားသမီး 6ကျွန်းတဲ့ဗုထုဒာသမိတုံညာကျွန်းတဲ့ဂျာပိဒာသမိရေနဲ့လက်ထပ်လို့မရပါဘူးအိမ်တော်မပြုတ်တဲ့မပါ။မိတ်ဆွေဟာ2ကျွန်းဆက်တာဖြစ်ပြီးတော့ဂျာပိဒာသမိဖြစ်ခဲ့မဲ့ဆိုရင်3ကျွန်းနဲ့ဂျာပိဒာသမိ2ကျွန်းနဲ့တောက်ဂျာဒာသမိ3ကျွန်းနဲ့စနိဒာသမိ4ကျွန်းနဲ့တနုရိဒာသမိ5ကျွန်းနဲ့ဒေနာဒာသမိ6ကျွန်းနဲ့အင်ဃာဒာသမိ3ကျွန်းနဲ့ဗုထုဒာမိရေနဲ့လက်ထပ်လို့မရပါဘူးအိမ်တော်မပြုတ်တဲ့မပါ။ မိတ်ဆွေဟာနှစ်ကျွန်းစာတာဖြစ်ပြီးတော့တောက်ကြာသားသမီးဖြစ်ခဲ့မယ်ဆိုရင်တစ်ကျွန်းတဲ့ပௌထုသားသမီးနှစ်ကျွန်းတဲ့ဂျာပရိသားသမီးသုံးကျွန်းတဲ့တောက်ကြာသားသမီးလေးကျွန်းတဲ့ဆလိသားသမီးငါးကျွန်းတဲ့တနင်္ဂနွေသားသမီးခြောက်ကျွန်းတဲ့ဒေနာသားသမီးတညကျွန်းတဲ့အင်ဂာသားသမီးတွေနဲ့လက်ထပ်လို့မရပါဘူးအိမ်တော်မပြုတ်သင့်ပါဘူးမိတ်ဆွေဟာနှစ်ကျွန်းစာတာဖြစ်ပြီးဆလိသားသမီးဖြစ်ခဲ့မယ်ဆိုရင်တစ်ကျွန်းတဲ့အင်ဂာသားသမီးနှစ်ကျွန်းတဲ့ပௌထုသားသမီးသုံးကျွန်းတဲ့ဂျာပရိသားသမီး လေးကျွန်းနဲ့တောက်ကြသားသမီး၊ငါးကျွန်းနဲ့စနေသားသမီး၊၆ကျွန်းနဲ့ဗုလွေသားသမီး၊တောင်ယာကျွန်းနဲ့ဒင်းနာသားသမီးတွေနဲ့လက်ထပ်လို့မရပါဘူး။အိမ်တော်မပြုတ်သင်ပါဘူး။အခုကျွန်တော်ပြောပြခဲ့တာတွေကမဟာပုပ္ပညာရသတိထားမဲ့အိမ်တော်ဤအခြေအနေပတ်သက်တဲ့ဒါအချက်တွေဖြစ်ပါတယ်။ဒီအချက်တွေကိုအိမ်တော်မကြခင်ချစ်သူဘဝထဲကနေတိထားပြီးတော့လိုအပ်သလိုရှောင်နိုင်ခွင့်သတိထားနိုင်ခွင့်ရခဲ့မယ်ဆိုရင်ဘာပဲဖြစ်ဖြစ်အိမ်တော်ဤမှာအနှဲငယ်အဆင်ပြေလာစီမှာဖြစ်ပါတယ်။အခုကျွန်တော်ပြောပြခဲ့တာတွေက นี่จื้นสระสินีด้วยขึ้นไปတော့จ้ามาอนีเนี่ยคว้าจ้าพอป략ทาจินมีสิตาจองโกบက်ก็နေเบ้จีจี้ตูบက်ก็နေเบ้จีจี้จีနိုင်มาเลยอดิฆาก็တော့ตูบက်ဖြစ်ๆโกบက်ဖြစ်ๆนี่จื้นขึ้นနေบูတော့โล่อัพပါเลยนี่จื้นဆိုရင်တော့ခုจนเปาะป략ดาတွေကိုกองๆตีท้าโล่ยาบาเลยอัจฉาจื้นนี่ด้วยแล้วจนรอบไปแทบไปแล้วเต็มปรับไปบ่าอมเหมခုจนเปาะป략แค่ดาริกามหาบพปัญญาแห่งเยบงว่าอัจฉะดิဖြစ်จองกูเลยตึงท้าบาดีแท้ปูไปแล้วติติจ๊ะๆติจินหินตูบက်โกบက် စားတာနှဆောင်တိုက်ဆိုင်စစ်စစ်တဲ့စနစ်ကိုဗီဒီယိုညာရှင်တွေကတိုင်ပင်လိုက်ပါအထာကတော့အကောင်းဆုံးပါပဲကျွန်တော်ကတော့ဒီကနေပြီးတော့လိုအပ်တဲ့ရည်ရည်ရည်အစီအမံတွေကိုကျွန်တော်ဆက်ပြီးတော့တင်ပြပေးနေပါမယ်ဒါကြောင့်ဒီ channel လေးကလည်းအမြဲတမ်းလာပြီးတော့စောင့်ကြည့်နေကြပါလို့ကျွန်တော်ဖိတ်ခေါ်လိုက်ပါရစေကဲဒီနေ့တော့ဒီလောက်ပါပဲအားလုံးပဲပူတူတို့ကြိုးပွားကြပါစေဗျာ